စနေနေ့ကကျင်းပပြုလုပ်ခဲ့တဲ့ဘောလုံးအဖွဲ့ချုပ်ရဲ့ Coordination Meeting ရဲ့ Youth Development and Competition အပိုင်းနဲ့ပတ်သက်ပြီးဥက္ကဋ္ဌဦးစောစောကယခုလိုပြောကြားလိုက်ပါတယ်။ကျင်းပပြီးစီးခဲ့တဲ့အသက်15နှစ်အောက်ဘောလုံးပြိုင်ပွဲမှာကစားသမား80ကျော်ကိုရွေးချယ်ထားပြီးဖြစ်ပြီးအဆိုပါအသင်းကိုဂျပန်နီးပြနဲ့နှစ်နှစ်လေးကျင့်စီပြီးအသက်18နှစ်အောက်ကမ္ဘာဖလားဘောလုံးပြိုင်ပွဲအထူးအရေးထားကြောင်းအဖွဲ့ပြောဆိုလိုက်ပါတယ်။ကျွန်တော်တို့ကတန်းတက်ပြီးလို့ရှိရင် UK ယူတန်တန်းတက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအရကျွန်တော်တို့ကအရင်တော့ကအကယ်ဒမီမှာပဲထွေနေလို့ပဲကျွန်တော်ပြိုင်ပွဲမရှိဘူး။ကျွန်တော်တို့ကစဉ်းစားတော့ UK ယူတန်တီးတွေကိုကျွန်တော်တို့ကဒီနေစရာပဲပေးပြီးတော့မလေးတို့ထိုင်းတို့အင်ဒိုနီးရှားတို့တို့လေနဲ့တို့လာကန်နေဒီမှာလာကန်ကျွန်တော်ထမင်းကျွတ်တယ်။ဆိုတော့ဒီကလေးတွေကိုအဲ့လောက်တည်းကကျွန်တော်ပြိုင်ပွဲအတွက်ကြုံပေးဖို့ကျွန်တော်တို့လုပ်ပါမယ်။ဟုတ်ကျွန်တော်တို့ကဒီကောင်ကဘယ်ရောက်သွားလဲဆိုတော့ကျွန်တော်တို့ကU50 ရယ်ကျွန်တော်တို့က U60 ရယ်ကျွန်တော်တို့ U70 Walker ဒါပြီးကျွန်တော်တို့က U70 Walker သွားဖို့အတွက်ဒီအသင်းကိုနှစ်နှစ်ပြည့်ကျွန်တော်တို့အများကြီးဖြစ်နေတယ်အဲ့ဒီတော့ကျွန်တော်က U50 League ကိုကျွန်တော်တို့က FIFA နဲ့ပေါင်းပြီးတော့လုပ်ဖို့ကျွန်တော်တို့ကစဉ်းစားထားတော့အခုကျွန်တော်တို့လက်ရှိ U50 League မှာရွေးထားတဲ့ကစားသမား80ကျော်ရှိတယ်အဲ့ဒီတော့ကျွန်တော်တို့လက်ရှိကျွန်တော်တို့နီးပြဂျပန်ခေါ်ထားတယ်အဲ့တော့ဂျပန်နီးပြကအခု Youth Development Plus U50 ကိုကျွန်တော်တို့ training လုပ်ဖို့တော့တူရဲ့ target goal ကတော့ U70 ကျွန်တော်တို့ကအနည်းဆုံး Asian qualify ဖြစ်ရမယ်ပြီးရင်ဖြစ်နိုင်ရင်ကမ္ဘာ flagship တွေဝင်ရမယ်အဲကျွန်တော်တို့အနေနဲ့ပြင်ထားတာယခုလက်ရှိကျင်းပဖို့ပြင်ဆင်နေရင်အသက်20နှစ်အောက်လူငယ်လိပြိုင်ပွဲကိုလေ FIFA ရဲ့ project နဲ့ပြုလုပ်ပေးသွားမှာဖြစ်ပြီး U20 လေးကမ္ဘာဖလားပြိုင်ပွဲရှိတဲ့အတွက် U20 ကမ္ဘာဖလားပြိုင်ပွဲအထူးရည်ရွယ်ထားကြောင်းထပ်မံပြောဆိုလိုက်ပါသည်ဆိုတော့ကျွန်တော်တို့အနေနဲ့ဒီ level ကိုကျွန်တော်တို့က U70 U50 level ကိုကျွန်တော်တို့တိုင်းနိုင်ငံပြည်နယ်ရဲ့ပညာရေးရဲ့ဘောလုံးဖွဲ့ချုပ်ရာမျိုးကျွန်တော်တို့တောင်းမိမယ်။ပြီးဒါပြီးရင်ကျွန်တော်တို့က U18 ရဲ့ U19 U20 ကျွန်တော်တို့ကဒီ level ကျတော့ကျွန်တော်တို့ကခုနပြောတဲ့ FIFA ရဲ့ project နဲ့ U20 league ကိုကျွန်တော်တို့လုပ်။ဆိုတော့ဒီ U20 ကလည်းကျွန်တော်တို့ World Cup ရှိတဲ့အတွက်ကြောင့်မျိုးကျွန်တော်တို့ကဝင်နိုင်တယ်။ကြီးစုအားပြီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။